好，然后可以用我的一起听啊 ，That's my guess， 谢谢我呢。你公里的那老妹妹呢？啊 ，OK， 好，第一杯嘛，把一路上你来喝呀。啊，古老嘞，是罗，不管你爱喝多少，变成你啦。OK， 你连我就是了，喏。你好啊。哎呦，古老是要把谁留下来？ဒီအိမ်လေးမှာလေပရိုဂရမ်တစ်ခါမှမရဘူးဆိုတော့လေအခုဒါပထမဆုံးရိုက်တဲ့ဟာဆိုတော့နည်းနည်းလေးအဲ့လေတော့အဆင်မပြေပါစိတ်လုံရှားနေဟာရေးလေးတော့ပေါ့ကျေးဇူးပါဒီတော့ kitchen နဲ့တစ်ချက်သားကြည့်လိုက်မနော်မင်းစားအောင်စားပြီးပါလေစားပြီးပါလေမင်းစားဝင်းကစားပြီးပါလေတော့ဝင်းကစားပုံမှန်ရောအဲ့လိုကိုယ်တိုင်ချက်လေးချက်သားရှိတာရှိပါတယ်ဟိုအလုံးမရှိတဲ့နေမျိုးဆိုလို့ရှိရင်တော့အချက်ဖြစ်တာပေါ့နော်ဟာဒါတွေစားရတာကြည့်လေဘလို့စားစားမျိုးတွေသဘောကျတယ်အမကညာတော့ဖြစ်အဲ့လိုအရွက်ကြော်တွေလို့အဲ့လိုအရေပါတဲ့ဟင်းမျိုးတွေချင်းဟင်းမျိုးတွေအဲ့လိုမျိုးတွေတော့ပို့ကြိုက်တယ်ပမာအစားအစာမျိုးပဲလေဟုတ်ကဲ့အဲ့လိုပုံမှန်မချက်ဖြစ်တဲ့နေ့ဆိုရင်ရော delivery ကနေပြီးတော့မှားလေးမှားထားရှိအစားအစာမျိုးဖြစ်တယ်အဲရှိတယ်တက်ကြော်ဆိုရင်ခဏခဏမှားစားတယ်ပြီးရင်နောက်တစ်ခါဟိုမာလာရှန်ကော်ရိုကအဲ့လိုမျိုးတွေမှားစားဖြစ်ပါတယ် cake ဆိုရင်ရော delivery flavor တွေကြိုက်အဲ cheesecake ရင်းကြိုက်တယ်ဟုတ်ကဲ့ ice cream ဆိုရင်ရောช็อกโกแลตရယ်ဗနီလာရယ်ဒီကဲစတိုင်မှာအမြဲတမ်းဟိုအမြဲစားခြင်းပြီးတော့တင်ထားတဲ့အစားအစာတစ်ခုဆိုရင်ရောဖာလူဒါဖာလူဒါအရင်ကြိုက်တယ်အဲဒါကြောင့်မလို့အထဲမှာအဲ့လိုခဲထားပြီးတော့မှအဲ့လို၃လေးခုပေါ့နော်အဲ့လိုခဲထားပြီးတော့မှစားပြည့်တယ်ဟုတ်မနက်တိုင်းအမြဲတောက်လို့ရှိရဲ့ဒီဖြော်ရည်တစ်ခုဆိုရင်ရောဖြော်ရည်မတောက်ဖြစ်ဘူးရေပဲတောက်ဖြစ်တာမနက်မိုးလင်းလာပြီဆိုရင်အဲ့လိုဖန်ခွက်တစ်ခွက်အပြည့်ပေါ့နော်အဲ့လိုရေးလေးပဲတောက်ဖြစ်တယ်ဟုတ်ကဲ့အာငငယ်လေးတွေကနေပြီးတော့အခုချိန်ဒီတင်ထားတဲ့ပစ္စည်းတစ်ခုဆိုရင်ရောမဖြစ်ဘူးအဲတိန်းနာဆိုလို့တချို့ကလေးပေါ့ကတော့ဓာတ်ပုံလေးတွေအဲ့လိုအဲ့လောက်ပဲရှိမယ်အများကြီးတော့တခြားရတော့တိန်းမသိမ့်ဖြစ်ဘူးဟုတ်ဒီ TV အစီအစဉ်လေးအကြောင်းမေးကြည့်အောင်ပေါ့နော် TV ဒီဒီပြန်နေပြတဲ့ TV series တွေမှာဆိုရင်အတိုက်ဆုံး series ဆိုရင်ဟောပါဖြစ် series ကတော့တော်တော်များများကြိုက်ပါတယ်ဟုတ်ဟုတ်အတိုက်ဆုံး TV အစီအစဉ်ဆိုရင်ရောအရင်တော့ဆိုရင်တော့ခေတ္တပြုံလေးစီစဉ်လေးကြိုက်တယ်။ကိုကအမျိုးသမီးလည်းဖြစ်တဲ့အခါကျတော့လေအခုနောက်ပိုင်းဆိုရင်တော့ခင်ပြုံမတည်ပေါ့နော်ပို့ပြီးတော့လည်း upgrade ဖြစ်လာတယ်။ပြီးတော့အခုဒီဟာဆိုလို့ရှိရင်အိမ်လေးမှာလာပြည့်ရိုက်ပြီးတာဆိုတော့ထူးခြားရပေါ့နော်။အဲဒီစီစဉ်လေးလေးကြိုက်တယ်ဟုတ်ကဲ့။ရုပ်ရှင်ရောကြည့်ရအောင်ကြိုက်ပါတယ်။ကြိုက်တယ်။အကြိုက်ဆုံးရုပ်ရှင်တကားကိုပြပေးပါဆိုရင်ရောအကြိုက်ဆုံးတွေကအများကြီးပဲလုတ်တက်ဆိုမမှတ်မိတော့ဟုတ်ကဲ့။အဲ့လိုပေါ့ကြိုက်ကြည့်ပြီးရဲ့ကားရဲ့ထဲမှာဆိုရင်အော်မျက်ရည်ကြားလောက်တဲ့အထိငူရတဲ့ရုပ်ရှင်ဆိုရင်ရုပ်ရှင်မဟုတ်ဘူးဗီဒီယိုကားလေးတခါရှိတယ်အဖြူရောင်တစ္ဆာဆိုတာလေအဲ့ကားလေးကအဲ့လိုကြီးလိုက်တိုင်းအဲ့လိုတချင်းကြားရတယ်အဲ့လိုငိုကျင်တဲ့စိတ်ဖြစ်တယ်ပေါ့နော်အဲ့တချင်းလေးနဲ့အဲ့ကားလေးကတော့အရင်ကြိုက်တယ်ဟုတ်ဟုတ်အဲ့တော့မျက်ရည်ထွက်ပြီးတော့ရည်ရလောက်တဲ့ရုပ်ရှင်တစ်ခုဆိုရင်ရောမစ္စတာဘင်ဟာတိုင်းဟုတ်ကဲ့နာမည်ကြီးဇလန်လေးတစ်ခုမှာပေါ့နော်ဇလန်စကားတစ်ခုမှာပြန်ပြီးတော့တရုပ်ဆောင်အောင်မယ်ဆိုရင်ဘယ်ကာရက်တာမျိုးကိုတရုပ်ဆောင်ချင်အဲ့လိုမျိုးတော့မရှိဘူးအဓိကတော့ကိုကတော့ကိုရလာမယ်ဇက်ကောင်ကိုပြင်မယ်ဇက်ကောင်ပေါ်မှာပဲအများတောင်းဝင်ကြည့်ဖို့ပဲအဲ့လိုစူးစမ်းရဆိုတော့လေဟုတ်တချင်းလေးတောင်းမိပါမို့နော်တကယ်တော့အခုတချင်းခွေလည်းထွက်ထားရဆိုတော့တချင်းခွေလေးတောင်းမိဆက်ပြီးပါအောင်ဘယ်လိုမျိုးလေးကြိုက်လဲဘယ်လိုလေးဆိုတာစူထားရပေါ့နော်အဲနားထောင်လို့ရှင်လေလေအဲ့လိုတချင်းအေးလေးတွေပူကြိုက်တယ်အဲ့တကြောင့်ဒီခွေထဲမှာဆိုလို့ရှင်မျိုးသူတချင်းအေးလေးတွေရောဒါပေမဲ့အဲ့လိုတချို့ကြလည်းမြူးရအောင်ကြိုက်တဲ့ခါကြောင့်လည်းတချင်းမြူးလေးရောပေါ့နော်အဲ့တော့ပုံစံစုံလေးတော့ထည့်ပေးထားပါတယ်ဒီထဲမှာဟုတ်ကဲ့အခွေလေးနာမည်ကမြတ်တူတူမရှိမဖြစ်ဟုတ်ကဲ့နောက်တစ်ခုကအွန်လိုင်းမှာကိုယ့်ရဲ့နာမည်ရောကိုပြန်ရှာကြည့်ဘူးလားခဏခဏရှာခဏခဏရှာရခါကြောင့်ရောဘာတွေတွေ့ရများလဲပြီးတော့ဘာတွေထူးထူးဆန်းဆန်းတွေ့ရတွေ့လေးရှိလဲရှာကြည့်ရဲအဲ့လိုတစ်ခါကြရင်အဲ့လို interview လေးတွေပြန်ကြည့်ဖြစ်တယ်ပြီးတစ်ခါကြရင်ကိုယ်နဲ့ပတ်သက်တဲ့အဲ့လိုဇာတ်ကားတွေကစောင့်ဝင်နေအတူလေးပေါ့နော်အဲ့လေးပြန်ကြည့်ဖြစ်တယ်ပြီးသွားလို့ရှိရင်တော့ဘာလေးလိုလဲဘာလေးထပ်ပြီးစူးစမ်းရမလဲဆိုတာပေါ့နော်ပြန်ပြန်ပြီးကြည့်ဖြစ်ပါတယ်ဟုတ်ဟုတ်ကဲ့စူပါပါဝါတစ်ခုရှိမယ်ဆိုရင်ရောဘယ်လိုအစွမ်းမျိုးပိုင်ဆိုင်ခြင်းလဲဂျမ်ပါจําบาผิดจริงเลยบาลุเลยสรแล้วซาตะลีจ่ายดูอ่ะใส่ไม่เสียอูกว่าติล่ะตั้วฉินน่ะตะคู่ๆဆိုလို့ရှင်အဲ့လိုနည်းနည်းအချိန်ကြာနေရဆိုရင်ဂျမ်ပါဆိုတခါခုံရောက်သွားမှာအဲ့လိုမျိုးအဲ့လိုမျိုးဖြစ်ခြင်းဟုတ်ဒီဥစ္စာတော့မလုပ်ဘူးဆိုရင်ရောအခုဘာဖြစ်နေမလဲဂျမ်ဖြစ်နေမှာသာသင်ရဝါသနာပါသာသင်ရတာကိုဒုတိယဝါသနာလို့ပြောလို့ရပါเนาะသာသင်ရဝါသနာပါတယ်အဲ့ဒါအရင်တော့လည်းသာသင်ခဲ့တာဟုတ်ဟုတ်အဲ့တော့ကိုယ့်ရဲ့အရန်တော်ရဲ့ talent တခုပြပါဆိုရင်ရောအဲ့လိုမျိုးကြီးတော့ထူးထူးခြားခြားတော့မရှိဘူးအဲဘယ်လိုပြောမလဲနည်းနည်းတေးဥဆောင်တာတော့နည်းနည်းလေးအဆင်ပြေလို့တော့ထင်တယ်ဒါပေမဲ့အခုချိန်ထိလည်းစူးစမ်းနေရအောင်မယ်ဟုတ်ကဲ့ကိုယ်စိတ်ထဲမှာပေါ့နော်အရန်တော့လှုပ်ချင်တယ်ဒါပေမဲ့မလှုပ်တတ်သေးတဲ့အရာတစ်ခုဆိုရင်ရောအဲ့ဒါလားအဲ့ဒါစိုင်းကယ်စီးတာဖြစ်မယ်
ဆိုင်ငယ်တော့စီတက်ချင်တယ်ဒါမဲ့လေအဲ့လိုတေးချောလည်းမလေးချင်းပြလို့လာမလို့ဆိုင်ငယ်လည်းတိတ်တော့မကြည့်နိုင်သေးဟုတ်ပရိသတ်တွေစီကဒါမှမဟုတ်ပညာရှင်တွေစီကပေါ့နော်ပြန်ကြားခဲ့ရတဲ့ကိုယ်စိတ်ထဲမှာလည်းအများကြီးစွဲနေကိုယ့်အပေါ်ကိုပြောတဲ့သူတို့ရဲ့ချီးကျူးစကားတစ်ခုဆိုရင်တော့မဖြစ်မလားအဲအဲ့ဒါဆိုလို့ရှင်တော့အဲ့လိုဇက်ကောင်နဲ့ကာယောင်ပေါ့နော် character အလိုက်လုံနိုင်နေဆိုတဲ့ဟာလေးပေါ့နော်အဲ့လေကကျတော့တွဲပြီးတော့တရုပ်ဆောင်တဲ့သူတွေစီကလည်းအဲ့လိုကြားရတယ်တခါတလေကြာရင်ကိုယ့်ဇက်ကားတွေမှာမပါပေမဲ့တခြားအပြင်ကနေပြီးတော့ပေါ့ character တွေဘာတွေကအဲ့လိုဟို Facebook ပေါ်မှာ post တွေပါတင်ပြီးတော့အဲ့လိုမျိုးချီးကျူးတာလေးဆိုတော့အဲ့လေကတော့အမှတ်တရဖြစ်ပါတယ်ဟုတ် Okay အဲကိုယ့်ဘဝမှာပေါ့နော်ရခဲ့တဲ့လက်ဆောင်လေးတွေကအကောင်းဆုံးလက်ဆောင်တစ်ခုဆိုရင်ရောအဲ့ဒါလက်ဆောင်တစ်ခုချင်းစီမှာတုတ်တက်မှုနဲ့သူရှိတာဆိုတော့လေဘယ်ဟာကတော့အကောင်းဆုံးဆိုတာမျိုးကတော့ရွေးချယ်ရနည်းဖြတ်တာပေါ့နော်ဟုတ်အကုန်လုံးတန်မိုးထားရပေါ့အကုန်လုံးတန်မိုးထားရဟုတ်ကဲ့ဟုတ်ညတူရဲ့အကောင်းတဲ့အကျင့်ဆိုရင်ဘယ်လိုမျိုးဖြစ်မလဲတတ်နိုင်သလောက်စိတ်ကောင်းကောင်းထားတယ်လို့တော့ထင်တာပဲဟုတ်ကိုကိုတိတ်ပြီးတော့သဘောမကျတဲ့အကျင့်တစ်ခုဆိုရင်ရောအရင်အာနာတတအာနာတတအရင်အာနာတတတစ်ခုကတစ်ခါကျရင်မကောင်းပေါ့နော်ဟုတ်ကဲ့ငွေချင်းတွေကကို့အတွက်ဟိုဒါပေးထားတဲ့ nickname တစ်ခုဆိုရင်ရောတန်လဝရတန်လဝရဟုတ်လို့ဆိုအရင်တော့ဆိုလို့ရှိရင်အဲ့လိုဥစားဇကားရိုက်လို့ရှိရင်အဲ့လိုခြားလိုက်ပါပါလို့ရှိရင်မြို့သားကြောင့်အဲ့လိုရိုက်လိုက်လို့ရှိရင်သူများတကအယမ်းနာအာပြောတာတန်လဝဆိုပြီးပြောတာဟုတ်ကဲ့ကိုအမျိုးသားရောကိုဘယ်လိုခေါ်လဲအဲချစ်သူဘွားတော့ကတော့သူကအဲ့လိုမိမိလေးလို့ခေါ်ပါတော့အိမ်နာမေးကလည်းအဲ့လိုခေါ်ကြဆိုတော့အိမ်နာတဲ့ဘွားရောက်တဲ့ခါကျတော့မိန်းလို့ခေါ်တယ်ဟုတ်ကဲ့ဟုတ်အသက်20တုန်းကကိုကိုပြန်ပြီးတော့တွေ့မယ်ဆိုရင်ရောသူ့ဘလို့စကားညပြောချင်တယ်အရန်ဘွားရဲ့လောကဒဏ်ကြီးကတော့အရန်ကြွဖြစ်နိုင်ရဲ့အတွက်ကြောင့်တော်တယ်လို့ပဲပြောချင်တယ်ဟုတ်ကဲ့ပါအဲ့တော့အသက်ကြီးလာတဲ့အမြပေါ့နော်လူတွေနဲ့ပေါင်းသဆက်ဆက်တဲ့အခါမှာအဲ့လိုသင်္ကန်းစာရခဲ့တဲ့အရာတစ်ခုဆိုရင်ရောအယုံလွယ်မိရဲ့အတွက်ကြောင့်နောက်ကျတော့ဓာတ်ထုတ်ခံရတဲ့ကိစ္စတွေပြီးတော့တချို့စကားတွေကကိုယ့်ရင်ထဲမှာပဲထားရမယ်။ဘလို့ယုံကြည်ပါရပါတယ်ဖြစ်ပြောမပြောသင့်ဘူးဆိုတဲ့ဟာမျိုးပေါ့နော်။အဲ့ဒါရတော့တော်တော်တိလာတယ်။ဟုတ်ကဲ့ပါ။ပြီးတော့အပျော်လေးတစ်ခုထပ်ပြီးလိုက်ပါမယ်ပေါ့နော်။အဲ့လိုအဲ့အရာတစ်ခုကိုဒါမှမဟုတ်အဲ့လူတရားကိုမြင်လိုက်တာနဲ့အမြဲရည်ကျင်နေတဲ့အရာဆိုရင်ဘာဖြစ်မလဲ။အဲ့ဒါဆိုရင်လေဟောဖြစ်မယ်။ Mr. Bean ပဲဖြစ်မယ်။သူ့ကိုဘဲချင်းကြည့်ကြည့်သူဘလို့တီတီပြီးတော့နေနေသူ့ကိုတွေ့ရင်ကိုရည်ကျင်တာ။အဲ့တော့အမြဲဟာသဆိုလဲအဲ့လို Mr. Bean ဟာသရယ်လိုက်ကြည့်ရအောင်။နောက်ဆုံးလူမဟုတ်ဘူးကာတွန်းကြည့်နေတာရည်ကျင်တယ်။ရည်ကျင်တယ်။ဒါတော့အလုံးကြိုက်တဲ့ကာရက်တာလေးပေါ့နော်။ဟုတ်ကဲ့။အဘွားမှာအနေအများဆုံးလို့သတ်မှတ်ထားတဲ့အထီးပေါ့နော်။လောက်ခဲ့မှုရဲ့အရာတစ်ခုဆိုရင်ရောအဲ့ဒါကဇကာရိုက်တုံးကအဲတတိယမြောက်ဆုံးမဲ့ရိုက်တုံးကအဲတကယ်မဲ့ဆုံးမဲ့ရတော့တိုက်ပေါ်နေပြီးတော့ခုံချရတဲ့ဟာကိုယ်တိုင်လုတ်ခဲ့ရရှိတယ်။အဲတော့တော်တော်အန္တရာယ်များတယ်။မြို့သူဟိုအဲလက်ဆိုရင်ကြောက်ပတိကင်ရတဲ့အထိလည်းဖြစ်ခဲ့ရပါတော့။ပြီးတော့နောက်တစ်ခုကဘာလဲဆိုတော့မြို့သူတို့ရင်နာတဲ့ရင်နာဇက်ကားမှာမြစ်လေအိမ်မှာပေါင်းလောင်း10ပေါ့နော်။အဲ10ရဲ့အလေအိမ်မှာပေါ့နော်။ရေတွေကစီးနေတဲ့အချိန်မှာအောက်ကစတန်းနေနဲ့ခံပြီးတော့ရိုက်ခဲ့ရတဲ့ဇက်ဝင်ကအရန်အန္တရာယ်များတယ်။ဒါပေမဲ့အဲ့ဒါကိုအဲတော့မသိခဲ့ဘူး။ပြန်ကြည့်တော့မှတော်တော်ကြောက်စရာကောင်းတယ်။ဟုတ်ကဲ့ပါ။ပြီးတော့မြတ်သူရဲ့ဒီအမြင့်ပညာဖန်တီးမှုပေါ့နော်စကလုံးလေးနဲ့ပုံဖော်ခြင်းနဲ့ဆိုရင်ဘယ်လိုမျိုးပုံဖော်ခြင်းလဲခင်ဗျအာမြတ်သူကတော့မြတ်သူဝါသနာပါတဲ့အလုပ်ကိုလုပ်ခွင့်ရနေတာမြတ်သူရဲ့စိတ်ချမ်းသာမှုပဲအဲ့တော့အမြင့်ပညာဆိုတာမြတ်သူတို့ကတော့စိတ်ချမ်းသာမှုလို့ပဲမြတ်သူကတော့အဲ့လိုအဓိပ္ပာယ်ဖော်ခြင်းပါလေဟုတ်ကဲ့အာပရိသတ်တွေနဲ့အပြင်မှာတွေ့ရတဲ့အခါပေါ့နော်အာသူတို့ရဲ့ဘယ်လိုအချက်တွေကြောင့်ကြော်ခဲ့ရမျိုးလေးရှိလဲကို့အတွင်းအရန်ချစ်ပေးကြတယ်နှွေးထွေးပေးကြတယ်ပြီးရင်အဲ့လိုအဝေဖန်ပေးကြတယ်အမြဲတမ်းမိသားစုလိုမျိုးအလိုသူတို့ဆက်ဆံပေးကြတဲ့ကြောင့်အမြဲတမ်းပျော်ရွှင်ရပါတယ်ဟုတ်ကဲ့ကိုယ်လုတ်ခဲ့အနည်းပညာကြီးတွေကဂုံယူရာဆုံးတစ်ခုဆိုရင်ရောအလုတ်ခဲ့လို့ရတိုင်းတွေပေါ့နော်လူဝဲချက်တွေရှိတယ်လို့ခံစားရပြီမဲ့လဲအလုံနိုင်ခဲ့တာလေးတော့တကယ်ဂုံယူပါတယ်ရှင်ဟုတ်ကဲ့အဒီရောဒီတစ်ပတ်ကတော့ဒီလောက်ပါပဲကျွန်တော်နောက်တစ်ခေါက်ကြရင်ထပ်ပြီးမေးခွန်းတွေဆက်ပြီးရရှိမယ်နော်ဟုတ်ကဲ့ပြည့်တယ်နော်ဆက်ပြီးပါအောင်အဲချက်ပြည့်တဲ့ကြီးခဏတက်တာပါရှင်